ဘာဘာစင်ပန်းညူကိုယ်တိုင်ထိုင်းတော်ဘွယ်ခွာပြသင်းပတ်ပြိုးသင်းတပုတ်ကိုတန်ဆန်းအဖြစ်တီထွန်းလို့သမီးတို့ကိုလက်ဆင့်ခံထိန်းသိမ်းထားစီခဲ့တဲ့ဘာဘာရဲ့ပညာရမြတ်ကိုသင်ပြပေးရစီလားရှင့်ရှိမှာပါပြီညွန့်ညွန့်ကြိုင်မြူလဲရှေကိုပြကြေဒီရှေလဲအောင်ပရမယာဝေမုံစိတ်ချယုံထုံရစ်သည်ရွှေယော